ရွှေစင်းလုံးတက်ပြီးပြည်ရင်းဒေါ်လာလဲနှုန်းမှလိုက်ပါမြင့်တက်ခဲ့တာကြောင့်ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းမှာပြည်ရင်းအခောက်ရွှေစင်းလုံးတစ်ချက်သားကိုတက်6သိန်းကျော်ကိုပြန်လဲရောက်ရှိကောင်ညနေပိုင်းမှာတော့တက်6သိန်းရောက်ပြန်လဲရောက်ရှိခဲ့ပြီးတစ်ချက်သားကိုတက်8သိန်း9800နဲ့ရောင်းဝယ်ဖြစ်နေလို့သိရပါတယ်ကမ္ဘာရွှေစင်းလုံးဟာဒီကနေ့ဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းမှာကမ္ဘာရွှေတောင်းစားကို1,144ဒေါ်လာအထိမြင့်တက်ခဲ့ပြီးပြည်ရင်းဒေါ်လာငွေလဲနှုန်းအားလည်းမနက်ပိုင်းမှာတစ်ဒေါ်လာကို1,383ကျပ်ဝန်းကျင်အထိဈေးမြင့်တက်ခဲ့တာကြောင့်ပြည်ရင်းအခောက်ရွှေစင်းပါတစ်ချက်သားကို19သိန်းကျော်သို့ရောက်ရှိခဲ့ပြီးစနေနေ့ဈေးကိုပြန်လည်ရောက်ရှိခဲ့တာဖြစ်ပါတယ်။အိမ်နောက်နေ့လယ်ပိုင်းမှာတော့ကမ္ဘာရွှေစင်းနှုန်းတောင်းဆောက်ကို1,240ဒေါ်လာ၊ပြည်ရင်းဒေါ်လာလဲနှုန်းဒေါ်လာကို1,365ကျပ်ဝန်းကျင်ပြန်ချခဲ့တဲ့အတွက်ပြည်ရင်းအခောက်ရွှေစင်းနှုန်းမှာ19သိန်းရောက်ကိုပြန်လည်ရောက်ရှိခဲ့တာဖြစ်ပါတယ်။အခုလိုမျိုးပြည်ရင်းရွှေစင်းနှုန်းဇက်တိုက်ဆိုသလိုဈေးမာလာတဲ့အပေါ်ကိုလည်းမြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းအတွင်းရင်မူဦးကျော်ဝင်းကအခုလိုပဲသုံးသပ်ပေးထားပါတယ်။ရှင်မင်းကတော့ကမ္ဘာရွှေစင်းတဲ့အသက်ကြီးကပြည်တွင်းကော်လာငွေလဲနှုန်းနဲ့အသက်နှစ်ခုတော့ဆော့ဆလာ။အဲဒီတော့အသက်ကြီးကဒီမာလာမလောဆော်တော့မရှင်းနိုင်သေးဘူး။မနေ့ကဈေးခွင်က9သိန်းနည်းနည်းလေးဆုံးတယ်။ဒါပေမဲ့အခုက9သိန်းအောက်ပင်ဖြစ်သွားတယ်။9သိန်း9800ဖြစ်သွားတယ်။လာလာကြတော့လေဒီနိုင်ငံတကာရဲ့စီးပွားရေးတွေကလေမရေရာပေါ့မရေရာဆိုတော့မင်းကတမလာဆက်လာတဲ့အခါမှာသူကဟိုပါခေါ်တဲ့ဆို policy တွေတိတိကျကျမထက်သေးတာလို့ပိုလိုလိုဒီလိုလိုဖြစ်တော့အားလာပြီး process နဲ့တမလာဝင်တာဒါကပ္ပရှိသေးတာဆက်လာအားလာဆောင်ဆက်လာဆက်ပြီးလို့နေကားမျိုးကချစ်ချင်းကကပ္ပရှိသေးတယ်ကြားနေနက်နက်ပါပါပါဆိုကြားပြအဆက်မှာပဲနည်းနည်းစောင်းနေတယ်လို့ကိုသိန်းကျော်မှာပေါ့ဒီကနေ့ February 9ရက်နေ့ညနေပိုင်းမှာတော့ကမ္ဘာရွှေစင်းလုံးဟာတောင်းဆောက်ကို1,140ဒေါ်လာပြည်ရင်းရွှေစင်းလုံးကတော့အခောက်ရွှေတစ်ချက်သားကို7,940,500ပြည်ရင်းဒေါ်လာငွေလဲနှုန်းကတော့တဒေါ်လာကို1,368ကျပ်အဝယ် 1,369 ကျပ်အရောင်းနဲ့အရောင်းဝယ်ဖြစ်နေရလို့ဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်ဒီကနေ့ရဲ့ပို့ကုန်ကဝင်ငွေ export အနေဒေါ်လာဈေးကွက်မှာတော့ဒေါ်လာလဲနှုန်းဟာတဒေါ်လာကို1,382ကျပ်နဲ့အရောင်းဝယ်ဖြစ်နေပြီးစင်ကာပူကနေအခြားနိုင်ငံတွေကိုငွေလဲစင်းနှုန်းအဝေးဈေးကွက်မှာတော့တဒေါ်လာကို1,386ကျပ်နဲ့ရောင်းဝယ်ဖြစ်နေလို့ဈေးကွက်အတွင်းကသိရှိရပါတယ်။ဘဟုပန်ရဲ့တက်မှတ်ရည်ညွန်နိုင်ငံသားငွေလဲနှုန်းကတော့ရမန်နေ February 10ရက်နေ့အတိုင်းပဲဒီကနေ့ February 9ရက်နေ့မှာလည်းဒေါ်လာကို1,360ကျပ်တက်မှတ်ပေးထားတယ်လို့သိရပါတယ်။ပြည်ရင်းရွှေစင်းနှုန်းဟာ2016ခုနှစ်အတွင်းကကမ္ဘာရွှေစင်းမြင့်တက်မှုနဲ့နိုင်ငံသားငွေလဲနှုန်းမြင့်တက်ခဲ့မှုတွေကြောင့်အော်တိုဘားလ၄ရက်နေ့ကတစ်ချက်သားကို19သိန်းကျော်အထိမြင့်တက်ခဲ့ပြီးအဲဒီနောက်ပိုင်းကမ္ဘာရွှေစင်းပြန်လဲကျဆင်းလာတော့လေနိုင်ငံသားငွေလဲနှုန်းမြင့်တက်နေကြတာကြောင့်ပြည်ရင်းရွှေစင်းတို့ဟာဆက်မာနေကြရောယခု2018ခုနှစ် February 9ရက်နေ့မှာတော့ထပ်မံပြီး19သိန်းကျော်ကိုပြန်လဲရောက်ရှိခဲ့တာလည်းဖြစ်ပါတယ်